ဒီကနေ့ဆက်လက်ပြီးတင်ဆက်ပေးချင်တာကတော့တံပါတ်ရေးသားတဲ့အောင်ပွဲဟာမဝေးတော့ဆိုတဲ့စောင်းပါလီပဲဖြစ်ပါတယ်ဒီအချိန်မှာရေးကြီးဆုံးကနှစ်ဖက်နားထားတတ်ဖို့နဲ့ရလာတဲ့သတင်းအရင်းမြစ်တွေအပေါ်ကနေစီစဉ်တကြအတုံးချတတ်ဖို့ပဲလိုပါတယ်ရေးတော်ပုံအောင်မြင်ရေးအတွက်ဆိုရင်သတင်းဟာဘလောက်ထိအရေးပါကြောင်းအချိန်ချင်းသတိပေးခဲ့ပြီးပါပြီ ဒါကြောင့်စေယောစုဘက်ကစီရေလှှမ်းမှုတွေအပါအဝင်ကဏ္ဍဇုံကအခြေအနေအားလုံးကိုသိရဖို့အတွက်သတင်းနှိုက်တက်ဖို့လိုပါတယ်စေယောစုတွင်းမှာအခြေအနေအရပြည်သူဘက်ကိုရက်တီလို့မရတဲ့ကြိတ်ကြံနေတဲ့အရာရှိအရာခံအကျက်စစ်တီတွေများစွာရှိနေတဲ့အတွက်အရန်ကြီးဝေးတော့အရန်ကြီးတော့မခက်ခဲပါဘူးတို့တော့သတိတော့ထားရပါမယ်ရတဲ့သတင်းတိုင်းကကိုယ့်အတွက်မဟုတ်နိုင်သလို ထောင်ချောက်လဲဖြစ်သွားနိုင်တဲ့အတွက်ဂယုတိုက်ဆိုင်နဲ့လိလာပြီးမှသတင်းပေးတာကပိုပြီးတေးကြပါတယ်တိရသလောက်တော့မင်းအောင်လိုင်နဲ့စေအုပ်စုအတွင်အခြေအနေကတင်းတင်းရင်းရင်းအထိဖြစ်နေပါပြီရှင်းဆက်ပြီးဒီထက်မကပိုပြီးတင်းရင်ပြတ်ဖို့ပဲရှိပါတော့တယ်လက်ရှိအခြေအနေကတက်တွင်းလုံခြုံရေးကိုစစ်မေးများကတာဝန်ယူထားရပြီးတော့မြို့ပြလုံခြုံရေးအတွက်ကိုတော့ဂျီတက်အပါဝင် အရင်ကအာရမတင်းယူထားတဲ့လယ်မြေနဲ့ဥယျာဉ်ချမ်းမြေတွေမှာစိုက်ပျိုးရေးလုပ်နေကြတဲ့ရဲဘော်တွေကိုပြန်ခေါ်ပြီးအရန်တက်ဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်နေတယ်လို့သိရပါတယ်။အမှန်တော့ယခုမြို့တွေပေါ်မှာလုံခြုံရေးချထားတဲ့စစ်ခွေးတွေဟာတိုက်ပွဲအတွေ့အကြုံမရှိတဲ့စစ်ခွေးနဲ့အူနာကျူးကန်းတွေပါ။စေယောစုအနေနဲ့လက်နက်မဲ့ပြည်သူတွေကိုရှိသမျှအင်အားနဲ့ဟန်ပြချင်းချောက်နိုင်
ပြပေးသူကင်ပင်းမဲ့သူမရှိရင်ထင်းကြောင်းကမှမီးဆိုင်လို့ရပါသေးတယ်အခုပုံစံထက်ပိုပြီးချိတ်ဆက်မိမိနဲ့သာတော်လန်ရေးအုပ်စုဘက်ကဆက်ပြီးတွားမယ်ဆိုရင်ပွဲစားတေစာဂျင်းထက်ပြီးတွင်းထားတဲ့ဆက်လက်နက်တွေကတန်တူတန်စားတွေနဲ့မချဘာမှအတုံးမဝင်တော့ပါဘူး ခုစိုးတိုက်ရိုက်ရည်အသင့်အသင့်ရှိတဲ့တရင်တက်မတွေကလည်းနာမည်သာရှိပြီးတော့လူမရှိတော့တဲ့အတွက်လက်တံမပါတော့တဲ့ကြားနဲ့ကြားတော့ကြားဖွတ်ကြားပဲကြံမာတော့တယ်တန်တမာမာရှိတဲ့စစ်ခွေးတိုင်းကိုရှီရန်လွတ်ပြီးအသေးခံခိုင်းထားပေမဲ့အမိတ်နဲ့မိသားစုဒုက္ခရောက်မှကိုကြောက်လို့သာတိုက်နေရတဲ့သူတွေဖြစ်လို့စိတ်နဲ့လူနဲ့မကတ်တဲ့အတွက်တိုက်ပွဲတိုင်းလူလူမှာကြာဆုံးနေတာတွေကတတ်သေးပါပဲ ဒေသဆောင်မှာဖြစ်နေတဲ့တိုက်ပွဲသတင်းတွေကိုဘယ်စစ်သားကမှအားရဝမ်းတာမတင်ကြပါဘူးသူတို့အခြေအနေကိုသူတို့သိတယ်လို့တိုက်ပွဲတိုင်းကမဖြစ်ခင်နဲ့ကနေအဖြေပေါ်နေပြီးသားဖြစ်လို့ပါဒါကြောင့်အခြေအနေကိုမေးရင်အဖြေကပေါ်နေပါပြီအောင်ပွဲဟာမိုးရိုးတော်တယ်လို့ရန်သူကလည်းအနည်းဆုံးမှရှိပါပြီလူနေတာကဒါတကမ်းမှရှိတဲ့ရန်သူကိုခုတ်ဖို့အတွက်တညီတညူထဲဓာတ်ထုတ်ရမယ်အချိန်မှာ အချိတ်ဆက်မိမိနဲ့တိုင်မင်သာကြိုက်ခဲ့မယ်ဆိုရင်ကျွန်တော်ထင်ပါတယ်ခနာလေးအတွင်းမှာလို့ရေးတော်ပုံအောင်ရမယ်ရုံမှာရက်ဆက်အကျန်းဖတ်စေအုပ်စုမုတ်ချကြဆုံးရမယ်